အိန္ဒိယရုပ်ရှင်ဘောလိဝုဒ်ကားတွေဟာသူတို့ရဲ့ထူးခြားတဲ့အကအလှတေးဂီတနဲ့စိတ်လှုပ်ရှားပွဲဇလန်းစကွက်တွေကြောင့်ကမ္ဘာတဝင်းမှာပရိသတ်ခိုင်မှာရရှိထားပါတယ်။ဒါကြောင့်ကမ္ဘာပေါ်မှာအိန္ဒိယရုပ်ရှင်အကြီးအများဆုံးနိုင်ငံ9နိုင်ငံကိုပြောပြပေးသွားပါမယ်။နံပါတ်5ကတော့အာရပ်စော်ဘွားများပြည်ထောင်စု UAE ပါ။ UAE ဟာအိန္ဒိယရုပ်ရှင်တွေအတွက်အကြီးမားဆုံးပြည်ပဈေးကွက်တစ်ခုပါ။ထူပိုင်းလိုမြို့ကြီးတွေမှာအိန္ဒိယနွယ်ဖွားအလုတ်သမားနဲ့စီးပွားရေးလုပ်ငန်းရှင်အများပြားရှိနေတာကြောင့်ရုပ်ရှင်အသစ်ထွက်တိုင်းယုံတင်ပြသလိရှိပြီးဝင်ငွေအကောင်းဆုံးနိုင်ငံစရင်းမှာအမြဲပါဝင်ပါတယ်။နံပါတ်4 United Kingdom UK ဟာဥရောပနိုင်ငံတွေထဲမှာအိန္ဒိယရုပ်ရှင်ကိုအစွဲအလန်းဆုံးနိုင်ငံလို့ပြောလို့ရပါတယ်။လန်ဒန်လိုမြို့ကြီးတွေမှာဆိုရင်ဘောလိဝုဒ်မင်းသားမင်းသမီးတွေရဲ့ပိုစတာတွေကိုနေရာအနှံ့တွေ့နိုင်ပါတယ်။အိန္ဒိယဇာတ်ကားတွေရဲ့ဇာတ်ဝင်ခန်းအချို့ကိုလည်း UK မှာလာရောက်ရိုက်ကူးလေ့ရှိပါတယ်။နံပါတ်3ကတော့တရုတ်နိုင်ငံမှာလွန်ခဲ့တဲ့နှစ်အနည်းငယ်အတွင်းမှာတရုတ်ဟာအိန္ဒိယရုပ်ရှင်တွေအတွက်အံ့အားစရာဈေးကွက်ကြီးထက်လာခဲ့ပါတယ်။မင်းသားကြီးအာမေခန်းလိုဇာတ်ကားမျိုးဟာတရုတ်ပြည်မှာစံကျွန်းတင်အောင်မြင်ခဲ့ပြီးအိန္ဒိယရုပ်ရှင်တွေရဲ့အရေးအသွေးကိုတရုတ်ပရိသတ်တွေကအလွန်နှစ်သက်ကြပါတယ်။နံပါတ်2ကတော့မြန်မာနိုင်ငံမှာမြန်မာနိုင်ငံဟာအိန္ဒိယရုပ်ရှင်တွေနဲ့တမိုင်းကြောင်းအရာရောယဉ်ကျေးမှုအရာပါယဉ်နီးပြီးသားပါရှေးရခင်မင်းသားကြီးရှာရုခန်ခေတ်ကလေးကနေအခုနောက်ပိုင်းထွက်ရှိတဲ့ RRR တို့မဟုတ်ပုရှ်ပါလိုတောင်ပိုင်းကဆောက်အိန္ဒိယတွေအထိမြန်မာပရိသတ်တွေကအားပေးကြပါတယ်အထူးသဖြင့်မြန်မာနိုင်ငံရဲ့ရုပ်သံလိုင်းတွေမှာအိန္ဒိယဇလန်တွေနဲ့ရုပ်ရှင်တွေကိုနေ့စဉ်ပြသနေတာကြောင့်အကြည့်အများဆုံးနိုင်ငံစရင်းမှာနံပါတ်1ချိန်နေတာမစားပါဘူးနောက်ဆုံးနံပါတ်1ကတော့ပါကစ္စတန်ပါယဉ်ကျေးမှုနဲ့ဘာသာစကားအနည်းဆုံးဖြစ်တဲ့ပါကစ္စတန်ဟာအိန္ဒိယရုပ်ရှင်တွေကိုအရိုးမှုအားပေးဆုံးနိုင်ငံဖြစ်ပါတယ်။နိုင်ငံရေးအရာအဖုအထွတ်တွေရှိတတ်ပေမဲ့ပါကစ္စတန်ပြည်သူတွေရဲ့နှလုံးသားထဲမှာတော့ဘောလိဝုဒ်တခြင်းတွေနဲ့ရုပ်ရှင်တွေကနေရာအပြည့်ယူထားဆဲဖြစ်ပါတယ်။ဖြည့်ဆွေးပြီးပြောရရင်အိန္ဒိယနိုင်ငံဟာတစ်နှစ်ကိုရုပ်ရှင်ပေါင်း2000ကျော်ထုတ်လုပ်ပြီးကမ္ဘာပေါ်မှာရုပ်ရှင်အများဆုံးထုတ်လုပ်တဲ့နိုင်ငံလည်းဖြစ်ပါတယ်။